ဒီရင်ပြည်ပမာရှိတဲ့ရုပ်ရှင်ဝါသနာရှင်တွေအနေနဲ့ပြင်စမအခြေမြလူအခွင့်ရေးလူကုန်ဒေသနိုင်ငံတကာရုပ်ရှင်ပွဲတော်မှာမှတ်တမ်းရုပ်ရှင်စကားတို့တွေပါဝင်ပြသရှင်ပြိုင်နိုင်မှုအတွက်ဖိတ်ခေါ်ထားတယ်လို့ရုပ်ရှင်ဒါရိုက်တာမင်းထင်ကိုကိုကြီးကပြောပါတယ်။လာရောက်ပြသမဲ့သူတွေအနေနဲ့ documentary, short, animation ရုပ်ရှင်အမျိုးအစားတွေဖြစ်ရမယ်လို့သိရပါတယ်။လာမယ့်ဇွန်14ရက်ကနေ18ရက်အထိရန်ကုန်မြို့ရှိနေပြည်တော် Junction Square, Junction Modern ရုပ်ရှင်ရုံတွေမှာပြသသွားမှာဖြစ်ပြီးဇန်နဝါရီလ19ရက်မှာဆိုရရှိတဲ့ရုပ်ရှင်စကားတွေကိုရွေးချယ်ပြီးစုချင်းမြင့်ပေးသွားမှာဖြစ်တယ်လို့ဦးမင်းထင်ကိုကိုကြီးကပြောပါတယ်။လူအခွင့်ရေးလူကုန်ဒေသနိုင်ငံတကာရုပ်ရှင်ပွဲတော်ကိုနှစ်စဉ်နှစ်တိုင်းပြုလုပ်ပေးနေတာဖြစ်ပြီးရုပ်ရှင်စကား60ကျော်ရွေးချယ်သွားမှာဖြစ်တယ်လို့သိရပါတယ်။လူအခွင့်ရေးလူကုန်ဒေသနိုင်ငံတကာရုပ်ရှင်ပွဲတော်မှာပြသနိုင်ဖို့အတွက်ပြည်တွင်းရောပြည်ပကပါပေးပို့လာမယ့်ရုပ်ရှင်စကားတွေထဲကမှအနုပညာအရေးအသွေးအပြင်လူအခွင့်ရေးဆိုတဲ့အကြောင်းအရာကိုဘယ်လိုရိုက်ကူးပုံပေါ်ထားလဲဆိုတဲ့အပေါ်မှာဆုံးဖြတ်ရွေးချယ်မှာဖြစ်တယ်လို့ဦးမင်းထင်ကိုကိုကြီးကပြောပါတယ်။ရုပ်ရှင်ပွဲတော်ကအဓိကကမှတ်တမ်းရုပ်ရှင်တွေပြတာပေါ့နော်။ဇာတ်လမ်းရုပ်ရှင်တွေမဟုတ်ဘူး။မှတ်တမ်းရုပ်ရှင်တကယ်ဖြစ်ပျက်နေတဲ့အားတွေကို documentary မှတ်တမ်းရုပ်ရှင်ရိုက်ကူးတဲ့ filmmaker ဒါရိုက်တာတွေကသူတို့ရဲ့အတတ်ပညာနဲ့တင်ပြထားတဲ့ရုပ်ရှင်တွေပေါ့နော်။အဲဒီဟာတွေဖြစ်တဲ့အတွက်ဇာတ်လမ်းအပြင်တော့မှတ်တမ်းရုပ်ရှင်မှာကဇာတ်လမ်းကိုရိုက်တာမဟုတ်ဘူး။အကြောင်းအရာကိုရိုက်တာဖြစ်တဲ့အတွက်အဲ့ဒီအကြောင်းအရာကိုဒီရုပ်ရှင်ပုံသဏ္ဍာန်ဖြစ်အောင် filmmaker ကဘလော့ဖန်တီးနိုင်တယ်လေပေါ့နော်။ရုပ်ရှင်ဖန်တီးမှုအတတ်ပညာအဲ့ဒီအရေးသေးကိုကြည့်ရတာပေါ့လူခွင့်ရေးလူကုန်ဒေသနိုင်ငံတကာရုပ်ရှင်ပွဲတော်ကို2013ခုနှစ်ကစတင်ကျင်းပခဲ့တာဖြစ်ပြီးပြည်စမအခြေမြောက်ပြသတဲ့ပွဲတော်ဖြစ်တယ်လို့မြန်မာနိုင်ငံအနေနဲ့လည်းရုပ်ရှင်စကားအရေးအတွက်အများဆုံးပြသတဲ့ရုပ်ရှင်ပွဲတော်ဖြစ်ကပရိသတ်အများဆုံးလာရောက်ကြည့်ရှုတဲ့ရုပ်ရှင်ပွဲတော်လည်းဖြစ်တယ်လို့သိရပါတယ်။လူခွင့်ရေးနဲ့ပတ်သက်ပြီးရုပ်ရှင်ပြိုင်ပွဲတွေမှတ်တမ်းရုပ်ရှင်တွေပေါ်လာတာဟာလူတွေကြားတဲ့လူခွင့်ရေးအကြောင်းကိုပုံပြီးသဘောပေါက်နားလည်လာကြတာကိုတွေ့ရှိရတယ်လို့ဒီရုပ်ရှင်ထဲမှာကလူခွင့်ရေးလှူရှားသူတွေရဲ့ဘဝတွေပါဝင်ပြီးလူခွင့်ရေးရုပ်ရှင်တွေကိုလူတွေအနေနဲ့ပုံပြီးစိတ်ဝင်စားသဘောပေါက်လာကြတယ်လို့ Equality မြန်မာမှာအမှုဆောင်ညွှန်ကြားရေးမှူးဦးအောင်မျိုးမင်းကပြောပါတယ်လူခွေနဲ့ပတ်သက်တော့ဆွဆွဝါဖြစ်နေတဲ့အကြောင်းအရာတွေနဲ့ပါတဲ့အတွက်လူခွေကိုလူတွေကပူပြီးတော့စိတ်ဝင်စားတာလေဘောပေါက်လာကြတယ်အားကျစရာကြီးလည်းရှိတယ်တစ်ခါတလေငါတို့လှုပ်တက်မှလာဆိုရင်စိတ်တက်တွေဖြစ်လာတယ်ဒါမျိုးအခြေအနေတွေကိုဖန်တီးပေးတဲ့ရုပ်ရှင်ပွဲတော်ကြီးများများလိုပါတယ်ဒါမှသာကျွန်တော်တို့လူတို့မှာလူခွေဆိုတာသိတယ်လို့လူခွေနဲ့ပတ်သက်တော့လှုပ်ချင်ကြိုက်ခြင်းနဲ့စိတ်တက်တွေပေါ်လာမှဖြစ်တဲ့အတွက်တိုင်းပြည်တွေအများကြီးကြိုးရှိပါတယ်ဒီလူခွေနဲ့လူကုန်သိခါဆိုရင်မှတ်တမ်းကားလေးတွေပဲများတာပေါ့နော်မှတ်တမ်းတူလေးတွေဒါအဖြစ်ပြက်ကူမှုတွေလှုပ်ထားတာဒါကကျွန်တော်တို့အရင်တော့ဆိုလို့ရှိရင်ကျွန်တော်တို့တိုင်းပြည်မှာတိတ်တော့ခက်မစားဘူးအဲ့တော့ခက်မစားတဲ့အတွက်ကြောင့်မလို့ documentary film တွေကိုရိုက်ကူးတတ်တဲ့အပုံစရာလေးတွေနောက်တစ်ခါပြီးလို့ရှိရင်စိတ်ဝင်စားပြီးရိုက်တဲ့ director လေးတွေဒါလေးတွေပေါ်လာဒါတစ်ဖက်ကဒူးကြကျက်ပေါ့အဲ့တော့အဲ့ဒါမျိုးရိုက်ကူးဖို့အတွက်ဆက်လက်ပြီးတော့အားပေးတာတွေဒါတွေရိုက်ကူးဖို့အတွက်စီစဉ်ပေးတာတွေဒါတွေဆက်ပြီးတော့ရှိလာမယ်ဆိုရင်ပုံမှုတော့အဆင်ပြေပါလိမ့်မယ်ပြစ်မာချင်းများလူခွင့်ရေးလူကုန်ဒေသနိုင်ငံတကာရုပ်ရှင်ပွဲတော်မှာရွေးချယ်ပေးသွားမယ်စုတွေအနေနဲ့နိုင်ငံတကာစုအဖြစ်အောင်ဆန်းစုကြည်စုတစုတည်းသာချီးမြှင့်ပေးသွားမှာဖြစ်တယ်လို့ပြည်တွင်းစုတွေကမင်းကိုနိုင်စုဟန်တာဝရီဦးဝင်းတင်စုလူခွင့်ရေးလိုသတ်မှတ်ထားတဲ့မတ်73စုအပြင်အခြားစုတွေကိုလည်းချင်းမြင့်သွားမှာဖြစ်တယ်လို့ဦးမင်းထင်ကိုကိုကြီးကပြောပါတယ်။လူခွင့်ရေးလူကုန်ဒေသနိုင်ငံတကာရုပ်ရှင်ပွဲတော်ကနေဖိတ်ခေါ်ထားတဲ့ရုပ်ရှင်စကားတွေကို April 17ရက်နေ့ညနေ 9:00 နောက်ဆုံးထားကစာရင်းပိတ်သွားမှာဖြစ်တယ်လို့သိရပါတယ်။ဒီသတင်းကို Saturday News Bureau ကစုစုဆောင်ကပေးပို့တာဖြစ်ပြီးကျွန်မအီလွင်ကတင်ဆက်တာပါ။